ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီးမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအသံပုံမှုကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်10ရက်12လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဥတ္တရလူလင်ဥပမာပြဝိပဿနာအာထုံဤတရားတော်ပါဠိတော်ကိုလည်းဒီနေ့အလို့ဆိုတာကြားမလို့ဥပရိပန္နာသပါဠိတော်ဆိုတာဥပရိယချက်ပန္နာသကဝေဘံပိရိကာလနဲ့ဆိုတဲ့ပြညာပိရိကာလဟောတော်မူတာတဲ့အဲဒီဥပန္နာသပါဠိတော်မှာဝိပဿနာယောဂီပုဂ္ဂိုလ်တို့အထုံကြီးအကျဉ်းချုပ်ကြတာအမတန်ဟောတန်တယ်လို့ဆိုတော့မှတ်တယ်ဟုတ်ပါဘူးဝိပဿနာအထုတဲ့ပုဂ္ဂိုလ်များအကျဉ်းချုပ်ကြတာဒီကနေ့ဆိုင်ပြီးအထုတ်လိုက်မယ်ဆိုလို့ရှိရင်ဖြင့်ကွာတဲ့မကြပါဘူးတဲ့မိဘဘက်ကိုမျိုးစရုပ်စာမရမရှိပါဘူးဒီငါအချင်းချင်းဟောပါမယ်ဆိုပြီးဒီကာလဘုရားသခင်ကရုဏာဥပဒနာအချင်းချင်းခေါ်တဲ့နေရာဌာနတရားဓမ္မတွေဥပဒနာလုံးလုံးစပုဂ္ဂိုလ်များလုံးဆဲပုဂ္ဂိုလ်များနောင်လို့အသက်ကိုမြန်တယ်ဆိုတဲ့ပုဂ္ဂိုလ်များဒီတလုံးချင်းနဲ့ပဲကိစ္စပြီးပါတယ်လို့ဘုရားကတောင်းခံတယ်အဲ့ဒါကြောင့်ဒုက္ခိဆိုင်ဒီဘုန်းကြီးတွေကဓမ္မတွေကမနေ့ကပြောခဲ့တာမှားပြီကလားဩဖြစ်ပြမတွေ့သေးဘုရားမပွင့်သေးပါကလားမနေ့ကစကားကလေမှန်ပါဖြစ်ပြမတွေ့သေးလို့ရှင်းဘုရားလို့ပြောဘုရားပွင့်တယ်လို့ကိုယ်ကနာမဆိုရိုက်သေးပေါ့ဗျာဟုတ်ပါဘူးအဲ့ဒါကြောင့်ဓမ္မတို့နိဗ္ဗာန်ရောက်ကြံတရားကောင်းပါဗျာဝိပဿနာဖြစ်ပြအလုဟာဖြင့်ဒါလူရဲ့အလုဆိုတာသေချာမှတ်ပါမှန်ပါအဲ့ဒီကရှင်းစွာပရိစ္ဆေသမုပ္ပါဒ်ကလေးကမပါဘဲနဲ့ဟောလို့မဖြစ်လို့ပရိစ္ဆေသမုပ္ပါဒ်လန်ခင်ပြီးဒီကလာဒကာဓမ္မတွေရှင်းရင်းကနှတ်ထောက်ပါဘူးတဲ့ကိုယ်တန်တာဖြစ်တဲ့ဖြစ်စဉ်ပြီးပြီးမှကိုယ်ရှိတဲ့ညာနဲ့တည့်အောင်လို့ဒီနေ့သေးသေးချာချာပဲဒကာဓမ္မတွေမရှိတော့မရှိရအောင်ဘုရားသခင်ကိုယ်တော်ကြီးဟောတာကိုပရိစ္ဆေသမုပ္ပါဒ်ရှင်းရင်းကနေပြီးပြီးတော့မှဝိပဿနာအကျဉ်းလို့ဒီလိုရှိရတယ်ဆိုတာတရားရှင်ကိုယ်တော်မြတ်ကြီးဟောတဲ့တွေ့အလုံးစုံဓမ္မတွေလုံးကျေးဉာဏ်မဲ့ဖြစ်သူမြန်လို့တရားကိုထုတ်လာသည်လို့မှတ်ချက်ရမှာမှန်ပါပါဓမ္မရမရမမျက်လုံးရှိတယ်မသေးခင်မျက်လုံးဆိုတော့မျက်လုံးရုပ်ခဲ့ရှိဒီမျက်လုံးကမခွန်မလဲမနေနိုင်ဘူးမပိတ်ဖဲလဲမနေနိုင်ဘူးအောင်နိုင်တို့ကိုမြင့်တဲ့ဒီတိုင်းပေါ့နော်မှန်ပါဘုရားမပိတ်ဆဲနေလို့ရကြရပါဘူးမရတော့ဉာဏ်လုံးဆိုတော့ဆွမ်းလိုက်လို့ရှိရင်ဖြင့်တစ်ခုခုတော့ပြည့်စုံနေတော့တည့်ရတော့မှာမှန်ပါမတည့်ဘူးတည့်ပါဉာဏ်လုံးဆွမ်းလိုက်ရင်တစ်ခုခုတော့ပြည့်စုံနေမတည့်ပါနဲ့ဆိုလို့မရဘူးမရပါဘူးဇက်ကလည်းဆိုလို့ရှိရင်လည်းချက်မတည့်ပါဘူးမှန်ပါဘူးဇဏမာပြန်လို့ဒီကလည်းဆက်လို့ဒီကလည်းစိုက်ကြတဲ့ပုဂ္ဂိုလ်တွေမှန်းလို့ရှိရင်လည်းမြင်ရကြောက်တယ်အံကြကြီးတွေအံမြေတွေမြုံနေနဲ့ဟာမျိုးလုံးဖွင့်လိုက်ရင်ဒါကတော့တည့်ရတော့မှာမတည့်ရဘူးတည့်ရတဲ့အခါကျတော့မျိုးလုံးဖွင့်တယ်ဆိုလို့ရှိရင်တရားဓမ္မတို့တစ်ခုခုနဲ့တည့်တော့ဘယ်လိုဖြစ်တော့ပါတော့ဆိုတော့ဒီကဥမာကြောက်ကုန်တယ်လို့ကြောက်သေးတခုထားရတော့ဒီကြောက်ကလေးကိုဒီကြောက်ကုန်တယ်တရားကဟောတာကြောက်ကုန်တယ်မျိုးလုံးလို့မောင်နိုင်တော့မှတ်တယ်ပေါ့ကိုင်းနေတော့မှတ်တာပေါ့ကြောက်ကုန်တယ်ဤမျက်လုံးနဲ့ကြောက်နေခြင်းတဲ့မျက်စိဖွင့်လိုက်လို့ချင်းတဲ့သွားပြီမှန်ပါဘူးတဲ့သွားတယ်ဆိုလို့ချင်းအော်ဒီမျက်လုံးနဲ့တက်လိုက်ရင်မနောက်ကဘာပေါ်လာကြုံနဲ့မဲလို့ချင်းချင်းဘင်းတယ်ဆိုတဲ့စိတ်ကလေးကဓမ္မတို့ဒါကမျက်လုံးကိုမြင်နေဆိုတော့စိတ်ကလေးကနောက်ကပေါ်လာမှန်ပါဘူးပေါ်လာပြီပေါ်ပါကြောက်ကုန်တယ်နဲ့မျက်လုံးနဲ့တက်လိုက်ရင်ဘာပေါ်လဲမြင်တယ်ဆိုတဲ့စိတ်ပေါ်မြင်တယ်ဆိုတဲ့စိတ်ပေါ်တယ်လို့ပြောမှတ်လိုက်ပါတော့ဟုတ်ပါဘူးအော်ကြောက်ကုန်တယ်ဒ
ဒီလည်းလုံးဆိုင်လိုက်လို့ရှင်မြင်တဲ့စိတ်ကလေးအပြင်တိတ်ကြောက်နှစ်ကမြလုံးဘုံကမြင်တဲ့စိတ်ပေါ်လာပေါ်လာတိတ်ကပါပါလေကြောက်နှစ်ကပါပါလေမြင်တဲ့စိတ်ကိုပေါ်လာနော်မြင်တဲ့စိတ်ကိုပေါ်လာတယ်ဒါကပဋ္ဌာန်းကြီးကအသာထားတော့ဘောင်းတော့ဒါကမှလည်းအရှင်သိအောင်လို့ဒါဒီလိုပြောလိုက်ပါလေ အဲ့ဒါကမြင်လို့ရှိရင်ပေါ်လာလို့ရှိရင်မြင်ဘူးသူဒီတိုင်းတွေတော့သလားလို့မေးလိုက်ခါကြတယ်ရှင်ဖြင့်မြင်လို့ရှိရင်သူတခုခုတော့ဖြစ်ရတော့မယ်မှန်ပါပါဖြစ်ရတော့မှန်မြင်လို့ရှိရင်ဖြင့်ဒကာဓမ္မတို့လူကျင်ရင်လည်းလာမှန်ပါပါမြင်ရင်လူကျင်ရင်လည်းလာမနော်မြင်မယ်မလူကျင်ရင်လည်းလာပါ မြင်တဲ့ဒီကြာကိုမှအစမရှိလို့ရှိရင်လေဒီကရမြင့်နေမှာစက်ကလည်းမရှိဘူးဆိုလို့ရှိရင်ဖြင့်တိတ်ရောက်လည်းမဟုတ်ဘူးဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့သာမန်၌မလို့ခြင်းပေါ်ပါဘုရားမြင်ပြီးကြတယ်လို့ခြင်းတယ်လို့ပေါ်တယ်ဒီနေရာကဘုရားလင်းနံပါတ်ကနော်ဘုရားမြင်ပြီးကြတယ်မလို့ခြင်းတယ်ပေါ်ပါဘုရားအော်မလုံးပေါက်ခဲမှာမြင်ပြီးကြတယ်လို့ခြင်းတယ်လို့ပေါ်တယ် တခါတည်းကြရတယ်ဒီညနာလေးမလို့ကျင်တာလည်းပေါ်တယ်နှစ်ခုရှိသွားမှန်ပါဘုရားဒါကတော့နံပါတ်ကလာပြလို့ကြည့်လိုက်ကြပဲဆိုပြီးတခါကလေကျွန်မလို့ကျင်းအောင်တယ်သူလာပြလို့ကြည့်လိုက်ကြပဲဆိုတော့ကြည့်ကြမြတ်တာလေးကမလာဘူးလာပါဘူးအနာပါဏာကြည့်လိုက်တယ်ကြည့်ဒီကောမရှိဘူးလားရှိပါရှိတယ်ဆိုတာလို့ကျင်တယ်လားလို့ဆိုတော့မဟုတ်ဘူးမလို့ကျင်တယ်လားဆိုတော့မဟုတ်ပါဘူးအနာပါဏာ ပြရတယ်ရှိလိုက်ကြပဲရှိတာပဲဆိုတော့ဟောတာဖြင့်လူခြင်းမှုမလူခြင်းမှုကင်းတဲ့သဘောလေးတခါတည်းအောင်ဖြစ်တယ်မှန်ပါဘယ်လိုမျိုးဖြစ်ပါဘုရားကြောက်မြန်လို့လူခြင်းမှုကတခါတည်းဖြစ်နော်မြေလုံးပေါက်တော့ခဲရနော်မှန်ပါတခါတည်းကြရတယ်ကြောက်မြန်လိုက်ကြတဲ့ကိုကပဲမလူခြင်းမှုမပေါ်ဘူးပေါ်ပါဘယ်လိုကြရတယ်ခါကြတယ်လူခြင်းမှုမလူခြင်းမှုပါ ကျင်းတာလေးကဟုတ်ပါပါဒါဖြင့်ဒီနေရာမှာသုံးခုပေါ်တဲ့နေရာမှန်ပါပါဒီနေ့သုံးလေးနံပါတ်ပါသုံးမျိုးပေါ်နိုင်တယ်မှန်ပါပါလေးနံပါတ်မှာဘယ်နှမျိုးပေါ်သုံးမျိုးပေါ်ပါဒေသမဘဒေသမဘဒီရမဘုသူထုတ်ပြီးဒီကရာပြပါမယ်ဒါဖြင့်ဒီကရာမှာလူနေရာလေးကဖြင့်လူခြင်းမှုပေါ်နိုင်တဲ့နေရာလေးဟုတ်တာမှန်ပါမလူခြင်းမှုပေါ်နိုင်တဲ့နေရာဟုတ်ပါ လူခြင်းမှုမလူခြင်းမှုမှာကျင်းတဲ့ဘောလေးပေါ်တဲ့နေရာရောဟုတ်ပါဘူး။ဓမ္မကလည်းဓမ္မလေးကံတော့ပေါ်ပြန်မရှိဘူး။ရှင်းမလား?ရှင်းပါပါ။ဒါနေဒီနေ့၃၄၄မှာဘယ်မျိုးပေါ်လဲ?၃မျိုးပေါ်။အဲကြောက်ပုံတွေဟောလို့ဖြင့်အားလုံးကပုဂ္ဂိုလ်တွေလည်းကိုယ်ဆိုင်ရာပစ္စည်းပေါ်မှာယူတိုင်းမနေကြပါဘူး။ဟုတ်ပါဘူး။သဘောပါကြ?ဟုတ်ပါဘူး။ဘယ်မျိုးပေါ်နေပါလဲ?၃မျိုးပေါ်။ လူခြင်းမှုဆိုတဲ့ဘောလေးတဲ့ဘောတဲ့မလူခြင်းမှုဆိုတဲ့ဘောလေးကပေါ်ပါဘူးလူခြင်းမှုမလူခြင်းမှုကျင်းတဲ့ဘောလေးကပေါ်ပါဘူးဒီနေရာဘယ်မျိုးပါလဲပေါ်ပါဘူးမတ္တဝမတ္တဝမတ္တဘာတဲ့ကိုင်းတာဖြင့်ဒီနေရာလေးဟာသုံးမျိုးပေါ်နိုင်တဲ့နေရာလေးဒကာဓမ္မတွေကရှင်းလင်းသွားပြီဆိုတာကိုဘုရားနဲ့မောင်းနိုင်လို့ ဒီညာပဲမျိုးပေါ်ပါဘုရားကံဒီဒါမပေါ်ပါနဲ့လို့ဆိုလိုနေရပါဘုရားပေါ်ပါဆိုလိုနေရပါဘုရားမျိုးလုံးခွင့်တဲ့ပုဂ္ဂိုလ်မှာပြင်ဒိဋ္ဌာမလဲရမရှံတာတဲ့သုံးမျိုးတော့ပေါ်ပါတခုခုတော့ပြန်မပေါ်ပါနဲ့ဆိုလို့မရပါဘူးဟောဒါပဲတတိယမျိုးကြည့်ကြည့်အားလုံးကရမတို့ဒီသုံးမျိုးတခုခုတော့ဖြင့်ဒကာရမတွေတဏ္ဍာမပေါ်ပါနဲ့ဆိုလို့မရတယ်တရားသုံးမျိုး
ဒီကံနာမလို့ခေါ်နေတာရပါမရပါဘူးဒီကံဟာဒီဥပါဒါမဆွဲရမယ်ဒီကံပေါ်ပါဘူးဟုတ်ပါဘူးဒီတန်ခေယမစဝဲနဲ့ဒါဒီဟာဒီလာပါဟောကြောက်ကုန်နေလို့ရတာဗျာဒီစဉ်ကုန်နေဆိုင်အတော်ပြည့်ကင်းပါလေလို့ဒီဟာကမှဒီပြောကြပြောကြမှန်ပါဘူးဒီကံပြောကြပါပဲဘာကြောင့်လဲတော့ကုန်တန်တဲ့အကြောင်းဒီကံနဲ့ဆွဲရတယ်ကြောင်းသိဉ္ဇဉ်ဆိုနေရတယ်မထွက်ရတဲ့ကြောင်း
ตัวกะไล่ครับอเปียวเนี่ยตู่ตั้วเลยสึกคู่เนี่ยตั้วล่ะ
Nanti dua orang ni lari ke sana dia. Mana dia? Dia kira dia, dia kira Malaysia ni. Jadi Malaysia mau dia lagi macam tu sejaga kima kena kelas. Dua orang tak dia lari. Mana dia? Dua orang tak dia lari ke Malaysia. Dua orang ni saya aku beri beri dua hari. Dua kali dua malam dia. Dua kali dua malam dia lari ke Malaysia. Dua orang mau dia mau apa? Orang mau kau dia jalan juga orang sura tu kan zaman dari dia lari le, malu, malu, malu tu kan zaman dari mana lari ni, apa jawab? Kau tahu jin ni bukan? Hmm, dah jangan apa jawab dia siapa tengah hari ni tu kan? Baik, tengah hari tu dia harus wujud lari siapa udah ada, jadi, orang malu jenar. Tak boleh. Siapa? Kamu ini ada, kalau kamu malu jangan uci ada. Aci. Jangan ramai ayam macam ni. Siapa? Kamu ini ada. Cuma ni macam, cuma tidak ada. Surat yang dia ramai tu. Ni sampai mana ini? Saya mau buat apa? Di malu macam ni. Saya pun. Siapa? Siapa? Orang cuma ni macam. Kamu ini menurut ibu bapa saya mau buat macam ni apa? Saya pun. Siapa? Kami dah, aku biar esengah mau naik lojeng hula, melojeng hula. Siapa ni? Melojeng hula ada kami aset. Babi si berumur, mama ini apa ni? No? Pon ini. Babi si berumur lagi jadi, oh, mama ini apa ni? Mau naik, mama ini apa ni? Tu mera ada yang ini baru. Tu mera apa ni? Apa ni? Tu mera dah, ni aku dah mau buat dia mau. Tuah aku kong kong kong, dia tu kong kong yang kong kong berapa? Bukan di sini. Soalnya kau kah? Eh, lekar ramadu. Lekar ramadu dia lekar. Binga ini mana dia suci orang? Siapa? Bawa dia suci orang. Binga mana dia suci orang? Bawa naya kau deh. Siapa? Binga. Bawa naya. Bawa naya kau ni lekar tu. Bawa naya lama mana bawa? Bawa dia. Bawa. Bawa. Bawa di sini orang mana? Tulis sikit apa aku punya nama ni kira pula, baru kira. Bila nak dia? Bila? Nale. Hei, bawa naik. Bawa naik mana leh? Bawa naik mana leh? Bagi sih terus tu mesti. Hei, tapi ni aku punya selesai, tapi macam, ahun juga ramai, macam. Jadi tu dia, no, aku, macam ni leh. Wadah leh, mai leh leh lu. Jadi macam jangan sampai ni. Jalan macam ni, sulam macam ni. Beri kanan leh tu macam ni. Mana leh kanan leh tu kau ada muda. Doa dia no. Tu tiada bion. Tiada bion. Tiada. Bawa mana pun ni. Bawa mana pun jangan jalan leh. Sian ni dia buat. Jalan. Jalan ni, mai leh doa dia lihat leh. Oh, doa. Tapi ni anak lelaki punya, dorai atau ni dah golok surai lekuk lagi ni suri caca tak malik pak. Bila lah anak lelaki, dia ni dah golok. Kalau macam buat lah macam ni pada tu dah lepas dah mukau. Ayah nak nak tu dia korang, mau buat jadi ni kau baca. Hei, hei, bila lah macam tu dia ada malu, siapa nak? Bawa naya. Siapa ni orang ada malu? Bila ya lah. Bawa naya lah. Jadi orang ni, bila dia lepas ni, tuh ni ya, okay, mana ni aje sebab ni. Lepas dia, bawa mama, luaran saya mana? Eh, mana dia? Tapi ni ada orang ni ada orang tu kumur. Tapi ni ada senjir lelai dia suruh adik dia pergi cari dia. Mana dia tu lah? Siapa ni? Dah, dah dia ni orang ni. Malaysia ni dia cikliya le, tapi dia sedih. Baiklah, Malaysia ni dia ada. Orang kat Malaysia ni tu kah, dua mana dah pergi, na? Dua mana dah naik ni dia cikala. Malaysia ni dua mana le? Tak ada, cili dia. Hei bukan, Malaysia mana yang boleh ada dua kaki tak kiri? Malaysia mulu dia le ada dua macam kelas tu dua kaki. Malah bukan? Eh, dua kaki lah, dua kaki macam yang hari beri dua kaki dua mana tadi tu? Dah, dah, dua kaki dua mana tadi? Eh, biar macam mana tu? Dah sura, dah dongle. Macam mana? Macam mana? Jadi ni dua macam ada susun tu ada. Buat kau macam ada macam jadi macam itu biar ada tuai sesuatu berita ni mahu susun tu ada orang nak kajian lagi jangan ikhara ber. Mana bule? Kajian tu kau beri dua kau dua macam ada lara dah. Wajar, ucap, ucap. Dan wajar dia siapa?
ဒီလိုပြန်ခဲ့ကြည့်ပါလားဆိုတာဥပဒနာညာခဲ့ကြည့်လို့တရားဓမ္မတွေသိချင်မှပေါ်လာရင်တရားဓမ္မတို့
amatan cina baru. Lama. Kaji bolehin cina baru juga. Lama. Juga. Oh, sebenarnya dunia itu sudah dunia masih dunia bala sudah. Permat turun di bawah. Lama. Mesti dulu lah. Lama. Dengan di dalam kaji bala sudah. Di mana mah melulu. Orang tu lain apa kuti lagi tau? Mesti dulu lah. Iya. Tiada lain lain nama nanti. Lama. Habula, nanti kan kita senjang kuang lah tu. Habula, ni ya, ini dia selawa. Iba, bapa bila, ada kajin ni lo sih, puni betul tu bapa ni kata mak. Kajin ni lo sih, puni betul tu. Hei ada tak? Tu ada, tu ada tu lah. Mungkin aku agak nanti kan kita senjang kuang lah, pasti. Siapa lah? Tiada jangannya nane sampai pada kita malu, nampu kita dua lah ni dah siapa? Nanti kan tu semua jauh dua lah sudah tu siapa? Mama, mama, mama. Ini ya, tanda sedih ni ada tiga bayar. Ini ya, tanda piala loh ini dia piala malu ko. Kau yang tu, oh, nasi nak yang lain ya? Mama, kita malu mana saja. Nanti nak yang lain ya? Mana yang lain ya? Oh, kacian lah dunia kan ni, caya pun. Kacian lah. Ini aku. Tapi lah mangguar. Bayar media di kuar. Apa dia? Bayar media di kuar. Mabe mana di dia cerah? Iya. Teh, dia malu. Ia popular di sini. Kau ingat tak? Tuk China pak. Macam mana dia? Macam mana? Kau ingat malu? Macam mana tu? Dia kau. Tunggu dia, biri kara. Kalau macam ni, bayu kara mari. Oh, tanda macam ni. Di ni agak sah sedap. Oh, tanda macam ni. Di ni agak cerai. Ei lah we. Malai juga. Hei, hei, tayar na ya. Tamari kisah lah. Tamaya pangka. Ei juga. Bi. Lepasnya, sama ya. Dedi ya, dedi ya, dedi ya, dedi ya, mana, amandi ya, lepasnya, dedi ya, dedi ya, amandi ni ya, bukan tu, bayar media, bukan, bayar media ni dah dedi kan, mana bayar ke media sura tu, dedi, dedi tu dah orang tu, dah kemarin dia keluar, ada dia mana yang kemarin dia keluar, dia mana dia siap kum nello ke si mampukai, dia mana ni. Dia nak rezeki mana di dia, di dia, di ni ani payah mahal itu di. Eh, dia nak rezeki kembali di bawah. Kembali di bawah. Tepat dia. Dia nak rezeki kembali di bawah. Eh, di dia, di dia sih tu, kau tu di bawah dah le. Di dia tu, apa yang rezeki ni? Tanah yang sedar kau tu di dah le, kembali di. Tepat dia. Tanah yang sedar kau di dah le. Kalau sedar, aman di lo kembali di. Tanah yang di ni ada di dia tu. Ini ni ni, siapa yang beri ni ni, lalu dia lakukan ni. Yang mah beri tu dia, kalau beri ni tu jangan. Kan, ini sih ni, kami ada pelak pujian tu. Kamari ini dia ada mana, kalau mana mana, di dekat di rumah ini lagu mana? Lagu. Tiada tiada dia di dekat rumah ini kok. Malah aku sih ni, lalu dia di rumah ini kok. Kan, pelak pujian tu ada. Siapa nak? Jaga. Biarkan kalau media, biar media, biar media itu tidak le. Kamari sih mengenai orang dia nak buku. Hala, mabeh lusinah, di sini dia itu tidak lo. Kamari sih mengenai orang. Kain dia ramai kan, magu dia na yang baris di sini. Eh, kamari di sini, kamari enggak pada bala. Sebaja. Kain, eh, itu sibir kalau tuar lo, dia na ada tu naik. Si dia le, tuh macam, malu mari ni lah, siapa ni bapa, lalu kita, ni le bapa, malu mari ni kita. Ada pema baru, segi bapa bapa le. Di luar tu solat siang, kaki bapa, lalu ni le bapa bapa. Kamari ni paling ni, diorang malu ni jam, diorang malu ni, ni lu mian bapa, lalu macam ni. Mian kamari ni tu orang bapa, bapa ni, jadi ni orang baru, abis ni dah le. Kamari sih, abis bermain tu segi sih dah. Kamari, kan? Dengar mana tu? Pada ukur tangga. Tangga. Macam hari ni tu, macam hari ni tu. Kau tanya macam hari ni bukan arah. Macam hari ni tu dia nak kamari sih. Kau tanya sih dah macam hari ni tu. Ah dia sih dia. Kekak. Jadi kamari sih dia berpuluh. Macam siapa?
ဘုရားရှင်ကိုယ်တော်မြတ်ကြီးအားဖြင့်ဘုရားရှင်ကိုယ်တော်မြတ်ကြီးအားဖြင့်ဒါအင်္ဂရိလုံနာပဲတဲ့စကုံဂရိလုံနေပြောတာပေါ့လေဟုတ်ပါဘူးဗျာဘုရားရှင်ကိုယ်တော်မြတ်ကြီးအားဖြင့်ဒါအင်္ဂရိလုံနာပဲတဲ့စကုံဂရိလုံနေပြောတာပေါ့လေဟုတ်ပါဘူးဗျာဒီလိုဟောပါတယ်ဗျာဟောဘုရားရှင်ကိုယ်တော်မြတ်ကြီးအားဖြင့်ဒါအင်္ဂရိလုံနာပဲတဲ့စကုံဂရိလုံနေပြောတာပေါ့လေဟုတ်ပါဘူးဗျာ
ဒါပြင်ကွာတဲ့ဥဒ္ဒရာလူလည်းမင်းစိုးရကတက်တယ်လို့လည်းမအောင်မင်းနဲ့မင်းเสียပါရသူဝိရဆရာကြီးပြောတဲ့တရားကဖြင့်ဘုန်းကြီးကတန်းလာတဲ့ပုဂ္ဂိုလ်လည်းတန်ត្រာခီးဆုံးပေါ်ဒီလိုပဲရတယ်။ပြောလိုက်ပြီ။ဘုန်းကြီးကနားပင်လာတဲ့ပုဂ္ဂိုလ်လည်းတန်ត្រာလည်းမရှိတော့ဘူးပါကြောင့်လည်းမြေလုံးကလုံးနားလုံးကလုံးပြီးကလာနေတဲ့အတွက် ဒီဘုရားသံဃာလေးကြံရှိတော်မြင်နေမြင်ကြားလည်းမကြားဖြစ်ပြီကလာမနေလားမနေပါဘူးနှုတ်အဲ့ဒီပုဂ္ဂိုလ်ကြီးကသံဃာကသက္ကံကပြီးကလာနိဗ္ဗာန်ရောက်ဖို့ရှိတော်တာပဲလို့ပြောတယ်ဖို့ပြီးစကားပြောလိုက်ပြောတယ်မပြောဘူးအဲ့ဒီမှာဥဒ္ဒရာလူလည်းတခါလဲဩသူလည်းသာတော်ကြာမြင်ရင်ရှိပိတ်ကဘယ်နည်းမှာသံဃာဆက်တယ်တနာဥပါဒံကံမလာဘူးပေါ့ကွာနိုင်ပြီပိတ်ကတနာဥပါဒံကံမလာဘူး ဆရာဘုရားပြောတဲ့ဥပမာနဲ့ဆိုတော့ကမ္မဏီမနေဘူးလားနေပါဘူးအဲ့ဒီရတဲ့ပြင်တော့ဩဆရာခင်ကုရမေကြီးကတွေ့တယ်ဒီပါရသမီးကတက်ကလေးဆရာကြီးညံသွားနေကလည်းဆိုလို့ရှိရင်လူဘိန်းတော့ပြန်အတော်ကြိုက်ပါဘူးမှန်ပါဘူးတပည့်ကြာလူဘိန်းတော့အတော်ကြိုက်လူဘိန်းတော့တရားကြီးကလားဟုတ်တယ်လို့ဘာမှမထင်ရဘူးမထင်ရပါဘူးတဲ့အခုတချို့တရားဓမ္မတွေမှာလည်းဒါက น้ำอะไรเลยเช่นเดียวกันเจ็ดสินใจป่ะครับเอ๊ะนิสิกวยน้ากวยอ่ะก้องสิอ้าวลาบ่ล่ะครับบ้านน่ะมีเนี่ยซวยเนี่ยเนี่ยอ่ะไอ้เราอุรุณเนี่ยเดี๋ยวเอาไปดูสิเดี๋ยวนิสิกวยน้ากวยอ่ะใส่ก้องเนี่ยเยอะจังเยอะครับแม่บาติวิยะเสียอีกตะไบเลยแค่กุมเนาะต้องมาไม่ต้องอยากล่ะครับเอ๊ะนิสิกวยน่ะเว้ยไม่จะทําอะไรแล้วก็มีดิซวยเนี่ยดิ အခုတို့ရှင်းရမယ်နည်းနည်းရတယ်မြေကြီးကနားကြရဆိုဘာမှဖြစ်စရာမရှိဘူးနင်တို့ကလည်းကျွမ်းထိုးနေနေဘာဖြစ်နေနေတို့အေးတာပဲဘယ်အေးမလဲကွာတော့ကြောက်လာသတိကနားကြရဆိုတော့ဒကာဓမ္မတွေကနှင်းနှင်းနေတာပေါ့လေနော်မဟုတ်ပါဘူးတဲ့ဒကာဓမ္မတို့မြေကြီးကနားကြရတာဆိုတာကိုသိကွယ်ရသွားနေသိကွယ်ရမှသွားနေတယ်လေကျိုးလုံးတွေထုတ်ပြီးနေတာဒီကျတော့ဘယ်နဲ့လုံးမလုံးဟုတ်လားမေးမှတော့ကြောက်ရရဲ့လား ဟုတ်ကဲ့မေးမှတော့ကြောက်ရရဲ့လားသိပါရဲ့မှာဘယ်လိုနည်းနဲ့ဒေရှာကြဘူးဥရိယာကြီးကသိုးပါပြီခင်ဗျာဟုတ်တော့ဖြစ်နေတာသူပြောတာဟုတ်ခဲ့မှန်ပါဈေးပြီလားအဲ့တော့လွတ်ရကောင်းနေကြဆိုရင်လည်းလွတ်ရကုနိုင်တဲ့မနှောတာတွေကရှိသေးတယ်မရှိဘူးလားရှိပါအဲ့တော့တကယ်တော့ကတို့တို့ကြတယ်လဲသင်ကြီးကလဲမရှိကွယ်နားကွယ်ဆိုလို့ရှိရင်မကောင်းဘူးမရှိအောင်လားမကောင်းတဲ့သူသိုးသူပဲကြိုက်တယ်လာကြန
ตะไคร้ก็เลยเอาไปแล้วมันจะมาเอ๊ะล่ะเลยเปลือกขึ้นมาตัวมันตะไคร้ก็เลยไม่ใช่แกงาก็ไอ้ส้มชาบ่อุ้ยจะไม่ชาบ่อุ้ยลาชังกาบ่พอจักล่ะเฮ้ยต้องจักมาตรงนั้นไม่ชาบ่จักมันไม่บ่ต้องจักเบิ่มมาช่วยก็จักจักเว้ยเปลี่ยนหูเลยนี่เปลี่ยนนี่เหรอนี่เหรอแต่ละแกเอาเว้ยนี่มาบ่ได้รู้เปลี่ยนบ่สิได้ชิบ่บ่มาไม่ชิได้ดีก็เป็นแกงาก็เลยตะกาไอ้พั่วไปดีกาลาเมียนๆเปลือกนี่จักแล้ว มาล้วยกูล่ะล้วยแต่ถ้าเส้นนั้นรู้จักรู้ครับเออไอ้เนี่ยเค้าเอามาวะล้วงมามันเนี่ยเตียรู้เส้นนี้จะใช่นะที่ว่านักวิทยาเนี่ยล้วงมามันเนี่ยเตียรสรุปไปซะเลยจ้ะก็เยอะนี่ล่ะเยอะนี่เอาตัวอะไรเนี่ยมันบาลีวิทยาได้บริษัทอีกว่าอะไรล่ะนี่ไปกันหน้าไปซะถ้าเสร็จเนี่ยตอนนี้เสร็จแต่เราก็กําลังกันในมลาร้อกูไม่รู้ว่าอะไรก็ถ้าเส้นกว่าอะไรวะเนี่ยเรากําลังจะไปโหเนี่ยงานหน้างานอะไรปกปูดิเอ๊ะตอนนี้ แต่การเนี่ยสะกันก็ไม่รู้ว่าจะเรียนรู้มั้ยสุมล่ะเจอได้สิเจอได้สิเนี่ยอะไรเอ้ยเราเจอได้จังหวะบาดีไม่ได้เสียยี่ตะแบบอุตตระลุเล่นน่ะอ๋อรู้เสียยี่พอล่ะอล้วยมาล่ะเย็นนี่ใช่ป่ะนั่นน่ะรู้ป่ะรู้ป่ะไม่เหมือนจะไม่ใช่ไปถามอะไรน่าจะได้ไปถามไม่ใช่อ่ะบางชิ้นไม่ใช่อ่ะตัวนั้นไม่ใช่นี่ล่ะอ๋อมาๆตะบะจ้ะจ้ะเออเค้าเนี่ยเอา มันเนี่ยมาเจอกันน่ะกูลงเนี่ยสการะมาเลยอมินุก็ลุกขึ้นไปกูจิไปตานะตะมีเนี่ยหนีจักได้ปู่กูซวยเนี่ยเมนน่ะนี่มันเนี่ยมากวยอ่ะปู่อ่ะนะชื่อเนี่ยไม่มากูอ่ะนะเค้าเรียกว่าแหย่ไก่ตรงชื่อเปล่าจะป่ะชื่อเปล่าจะป่ะบ้าไม่ใช่กูดีเลยก็ไม่เปล่าเนี่ยเลยเค้าเรียกกูลากะเมลงเนี่ยล่ะเปล่าเลยชื่อเนี่ยนี่กูอ่ะนาแก่อ่ะสระ
မီးရနာလေးကအနာကြီးဖြစ်ပြီးတွေးတော့ခေါင်းတွေးတယ်မှန်ပါဘောကြောင့်အနာကြီးအနာလေးဖြစ်ပြီးခေါင်းတွေးတယ်ရဲကြီးတော့ခေါင်းမတွေးရတော့ဘူးတရားတော်မှာလေဘုရားပြည့်စည်ရပဲသေသူရှင်သူကောင်းဓမ္မရဲ့ဟောလာပြီမလာဘူးလားလာပါတယ်တဲ့အနည်းချက်တစ်သက်ဒီချာချာကမှန်ပါဘောကြောင့်အမှန်အဆုံးလည်းကတော့ခိုးရံတေရုံတော့ဘယ်လိုလဲအမင်းမေဘုံကိုပြည့်နေတာဓမ္မဟုတ်ဘာသာများကြားသေးတော့နားမသိမေးဘူးဟုတ်ငါနေပြီးတော့ဘာသာများကြားသေးတော့မေးဘူးလားမေးပါမေးတယ်ဗျာမင်းကဆိုတော့တန်းလို့ဘလုံးလုံးနဲ့ဖောက်တော့မကျင့်နိုင်ဘူးဟုတ်ပါသူသင်ရင်နဲ့သူလာတာပဲမလာဘူးလားသဘောပါလားအဲအနည်းရိုက်ကြတာမသေးကြဘူးလားဒါကြောင့်မောရအိမ်မှာဘုမတရားကြောက်ခွက်ကြပြကြတဲ့ခါကြလို့ရှင်ဘုရားစိတ်ကောင်းကြလို့မေးရင်မနဲ့ပြကြခေါ်တယ်ဒီကစိတ်ကောင်းရလားကောင်းပါကျန်တယ်လို့ပါကောင်းပါငါကတော့ဝိဇ္ဇာလားနေကြလားသိကြလားသိကြပါပြီတရားဓမ္မတွေကအဲ့ဒီကတော့ပြင်မာလဲခင်ဗျားတို့ရှင်းတော့ပါပြီတဲ့ဒါဖြင့်ဘုရားသခင်ကိုရမေကြီးကဒီနေရာမှာတရားဟောဖို့မောင်းနေခွင့်ရောက်ပါမှန်ပါပါဒီပါရသမီးကဆရာကြီးကဘုံကံပါရမီနဲ့ဒီသမီးတွေနဲ့ဒီကဲလို့ကြည်ပြန်နေတဲ့ပုဂ္ဂိုလ်ကြီးကဒီတရားတွေအလွဲတွေဟောနေမှဆိုလို့ရှိရင်ဗျာအာရမပုဂ္ဂိုလ်တွေဗျာအကုန်ဒုက္ခရောက်ကြီးရဲ့။ဘယ်ညာနဲ့တော့များ။ငရုံဝိက္ခဏပိဋ္ဌဆိုရသူတရားဓာဟုဗျာ။ရှင်းမလား။ရှင်းပါဘူး။ကဲညီရောင်းနေလား။အနိုင်ရှိတော့ရှင်ဗျာတော့ဘယ်ရလုံးကြတာပြီးတော့ရှင်ဗျာဟောဖို့ရှင်ရောက်ပါပြီ။ရှင်ဗျာပဲသုံးမှတွန်တဲ့မှုရှင်ရောက်ပါပြီ။ဒီတရားရှင်ဗျာဆက်ဟောပါ။ကဲဒါနဲ့အာရုံသံဃာတွေရဲ့လူတွေရောပါအကြောင်းကြားတယ်မြတ်စွာဘုရားရှင်ကိုရမေကြီးတန်မြာမဆက်တဲ့တရားကိုဥပဒနာအချင်းကျုံနဲ့တန်မြာပြတ်တဲ့တရားဟောလိုက်မယ်ဆိုတော့မင်းကြော်ညာပေးလိုက်အာရုံသံဃာတွေရဲ့အမိတ်ရှိတဲ့တောက်စီကောင်းကောင်းထိုးလိုက်ဆိုမှသံဃာတွေရဲ့လူတွေကိုသူ့သူ့လာတဲ့အချိန်ကြရမှာဘုရားရှင်ကိုရမေကြီးကဟောပြီတရားဓမ္မတို့မျက်လုံးနဲ့ဒါကကြောက်ကလေးတစ်ခုမျက်လုံးနဲ့မြင်တယ်။မြင်တဲ့အခါကျတော့လိုချင်မှုလည်းပေါ်ပြန်ပေါ်မယ်တဲ့။တင်နံပါမလိုချင်မှုကိုပေါ်ပါပါလိုချင်မှုမလိုချင်မှုကဲနေတယ်ဓမ္မရောပေါ်ပါပဲ။ဒါမျိုးပေါ်။အဲသုံးမျိုးပေါ်တယ်ကွာ။ဓမ္မပေါ်ပါနဲ့ဆိုတော့ဒကာဓမ္မတွေမရဘူးပေါ်တယ်။တပည့်ကြာဓမ္မပေါ်ပါနဲ့ဆိုတော့ဒါကဓမ္မနေမှာလေကွာ။ကိုမြင့်တို့မောင်နိုင်တို့မပေါ်ပါနဲ့ဆိုတော့မရဘူး။မျက်လုံးကွင်ဒီသုံးခုတစ်ခုကကွာ။တပည့်ကြဒါဘယ်နဲ့ကြောင့်ပေါ်ရောအိုးတဲ့နင်းမာလေးဆောင်းမင်းငွေလာတာကိုမောင်နိုင်ကထူးထူးဆန်းဆန်းလာသူ့ပေါ်မြဲလားပေါ်မြဲအများတော့ဘယ်ဒီတော့မှလာမဲတဲ့တရားဓမ္မရောကုသဇံသာမှန်လာမဲတဲ့ဒီတော့မှတစ်ခုမလာပါနဲ့ဆိုတော့ပြေနပ်ပါပြေနပ်ပါအဲ့တော့လာတဲ့နေရာမှာဘုရားကအသုံးချရအောင်ဉာဏ်လုံးဖွက်တာဖွက်တာလာတဲ့နေရာမှာမောင်နိုင်ရဲ့သိသိနိုင်ရဟုတ်ပါဘူး။တော့ကြ။ကောင်းပြီ။ဒါဖြင့်တရားဓမ္မတွေယခုဈာန်ဘက်ကလေးဈာန်ဘက်ကိုခွင့်ပြုရှင်းပြပါပြီ။ဈာန်ဘက်နေရာမှာတရားဓမ္မတို့ဝန်တာရတဲ့လာနိုင်တယ်နော်။မှန်ပါဘူး။ဝန်နေတာတော့။ဝန်တာဝန်နေခြင်းတဲ့သဘောလေးကိုမှန်ပါဘူး။ဒါနဲ့ဉာဏ်ကမြတ်တာပြီ။ဟုတ်လား။လောကဉာဏ်ကမြတ်တာဖို့ခု။အဲဒုက္ခဥပ္ပခါသဘောနဲ့ဒီနေရာလာတယ်ဆိုတော့လည်းခုနကရှင်းပြခဲ့ပါပြီ။မှန်ပါဘူး။အဲ့ဒါဉာဏ်ပါရမီလား၃မျိုးလား။ဟောတော့မျိုးလားတော့မင်းတို့အင်္ဂလိပ်ကဒီဘက်သံဃာမဆုတ်ရှင်လို့ရှိရင်ငါသိသိချာချာသံဃာပြတရားကိုဟောတာလေးကိုငါဖြတ်ခိုင်းမယ်။လေးနံပါတ်ဖြတ်ခိုင်းမယ်။တရားဓမ္မကဘယ်နံပါတ်လဲ။လေးနံပါတ်မလာပါနဲ့ဆိုလို့လည်းမရဘူးတဲ့။လာပါပဲတဲ့။တရားဓမ္မတွေမလာပါနဲ့ဆိုလို့ဘယ်ကားရ။ပြန်လို့ရှိရလို့ဖွင့်ပါပဲဖွင့်တော့ဒါတော့ပေါ်ပါမှန်ပါလူချင်းမှုလိုက်ကြလားမလဲမလူချင်းမှုမှန်ပါဘာလူချင်းမှုမလူချင်းမှုကျင်းတဲ့ဘောပေါ့မှန်ပါလာပါပဲလာကြလားလာပြီခရားကကိစ္စမရှိဘူးတဲ့ဝိသိပရိစ္ဆေဓမ္မကကြီးနိယမဝိရိယကျင်းတဲ့နိယမအမြဲတမ်းပေါ်တယ်တရားပဲတဲ့လာရမလာရဘယ်သူမှမတတ်ဘူးသဘောကျလာရမလာရဘူးတော့ဘယ်သူမှမတတ်ဘူးဘယ်သူမှမတတ်နိုင်တော့လာပါပဲတဲ့ဥစ္စာတရားဓမ္မတို့အရေးကြုံပြီနော်အရေးကြုံပါလေတဲ့ကဘုရားသခင်ကိုရမေကြီးတန်ခရာမဆက်တဲ့တရားကိုသူဟောပါလေအိန္ဒိယဘာဝနာဒါတို့အရိယာတို့တရားကတော့ဘွာတဲ့ဒီနေရာမှာပေါ်တဲ့တရားကိုစဉ်းစားဖို့ပဲဒါမပေါ်ပါလေနဲ့လို့အိန္ဒိယတွေပါရမီဆရာကြီးကတော့ဒါကိုမပေါ်ချင်နဲ့ပြောတာဘုရားကဒါပေါ်ပြီလောဘကြဘုရားကဘောပါဘုရားကပေါ်ပြီဆိုတဲ့ဥစ္စာက
မပေါ်ပါနဲ့ဆိုလို့ကိုမရလို့ဝိသီနည်းမှာပရိစ္ဆေသမုပ္ပါဒ်နည်းမှာကိုဘုရားကသူလည်းမတားနိုင်လို့ပေါ်ပြီးပြောတယ်ဘယ်လိုတားနိုင်လဲဓမ္မတားနိုင်မြင်လို့လေချင်တာလည်းဘယ်လိုတားနိုင်လဲတားနိုင်မြင်လို့မလို့ချင်တာရောတားနိုင်အဲမြင်ရတဲ့အခါမှာဘယ်လိုချင်မှုမလို့ချင်မှုကျင်းတဲ့သဘောလို့ပေါ်တာရောတားနိုင်ဒီမှာမတားနိုင်ဘူးတရားဓမ္မတို့ဒါမျိုးလုံးကဖွင့်ဒီနေရာကတော့ပြန်ရောက်ပါပါကြီးပဲရှင်းမလားရှင်းပါသေသေချာချာနားထောင်ပါတရားဓမ္မတို့ဒီဥစ္စာဝိပဿနာအတူနီးနဲ့ဖရာကတခါတန်ခါစကားကိုဖြတ်လန်းကနေပြီးပြတယ်တရားလို့ဥပ္ပိပန္နသပါဠိတော်မှာဒါဟောပြီးတော့မောင်နေရဲ့နောက်မဟောတော့ဒါအနည်းကြီးကြည့်တယ်တရားလို့တရားဓမ္မတွေမှတ်ပါအဲ့ဒီတော့ဘယ်လဲဒီတရားပေါ်ရဲဆိုတာတော့ဖြင့်တရားဓမ္မတို့ဘာမှတားလို့မရလို့ပေါ်တာကိုပေါ်ပြီရှင်းမလားရှင်းပါဒီတရားမပေါ်ပါနဲ့ဆိုတော့မရပါဘူးပေါ်တယ်ဝတ်သုံးချဖို့ပဲကျွတ်တော့ရေးကြည့်ပါပါရိယဆရာကြီးကဓာတ်ကိုသူမပေါ်ခိုက်ဘူးဘုမပေါ်ပါနဲ့ဆိုတော့နေမတရားလားမနေပါဘူးနေရမှာလားကွာနေမှာဆိုတော့ဒါပိတာပေါ်ဒါပိတာပေါ်ဆိုတော့ကျောင်းလို့ပြက်လို့ကျောင်းလို့ပြန်လို့ရတယ်မရပါဘူးကျင်းလိုက်ရတယ်ဒါတရားအစ်စ်ကိုဟောရမယ်ဆိုရင်ခြေရင်းကနေအကုန်ရှင်းပေးနေတာနော်ခြေရင်းကအကုန်ရှင်းပေးနေတယ်ဒါနဲ့လည်းမြင်လို့ပြန်ခဏတော့ဒါသမီးမြင်လဲတခါတည်းကြရလို့ချင်းကျင်တာလည်းပေါ်ရင်ပေါ်မယ်အဲမြတ်မွေးကြီးကလည်းကြည့်ရတာဟုတ်တယ်ကြီးလက်ရှိတဲ့နဲ့အဝတ်ကဆုပ်ပြတ်လို့အစရှိရင်လည်းဒီလိုလည်းပေါ်ရင်ပေါ်တာဟုတ်ပါဘူးဟုတ်ရပေါ်နေတာကတခါတည်းကြရတယ်အော်ပဲသွားကြလို့ဘာမှမသိရင်လည်းတော့မြင်တဲ့ဘောပေါ်ပါရှင်းမလားဘာလို့ပေါ့နောက်ကနေဒီတရားဓမ္မတွေပဲသင်တယ်ဒီပေါ်ရတရားလေးသင်လားပေါ်ရတရားလေးကတရားဓမ္မတွေပဲသင်စားတာလုံးလေးတာထောက်လိုက်ပါသဘောကျပေါ်ရတရားလေးကိုဘာလို့ပါသင်စားလို့ထောက်ရမယ်တရားဓမ္မတွေပေါ်ရတရားဘာလို့ပါသင်စားလို့ထောက်ဩော်ဒီတရားလေးကိုခင်ဗျားတို့ကဘုန်းကြီးကသင်စားလုံးကိုဖြည့်စွက်ပေးကြတာတရားဓမ္မတွေနားမလဲလဲအောင်ပဲရှင်းပေးပါတော့မယ်နော်ဒီတရားလေးကမောင်နိုင်တို့ကိုမြင့်တို့ရဲ့စင်စားဟောဒီအကြောင်းမရှိဘဲနဲ့ပေါ်ပါပေါ်ပါတော့ဒီအကြောင်းကပြုပြင်လို့ပေါ်လာတဲ့တရားကိုတွေးလိုက်မှန်ပါဒီကြောက်ကြီးတော့အချင်းကပြုပြင်လို့ပေါ်လာတဲ့တရားမှန်ပါအကြောင်းမရှိရင်ဒီလိုချင်းဆရာလာပါမှန်ပါအဲ့ဒီလိုချင်တာသာသာဩကြောက်ကပြုပြင်လို့ပေါ်တဲ့တရားကိုတွေးသဘောကျဒီတရားကပြုကြောင်ပေါ်လာတယ်တောက်ပါအဲကြောက်ကပြုပြင်လို့ပေါ်လာတဲ့တရားရှင်းမလားအဲကြောက်ကပြည့်စင်တော့ပေါ်လာတဲ့တရားဆိုတဲ့အတူပဋိစ္စသမုပ္ပန္နတရားလို့ပြောလဲစာလို့ပြောတော့ချုပ်နေမှာဆိုရယ်နော်ဒီကြောက်ကြီးဝေတရားကပြည့်စင်လို့ပေါ်လာတဲ့တရားမှာဟုတ်ပါရဲ့တရားဓမ္မတို့လေးနံပါတ်ဟုတ်ပါဘူးအဲအော်ပြည့်စင်လို့ပေါ်လာတဲ့တရားလို့ချက်ချင်းတွေ့ပါလားဟုတ်လားပြည့်စင်လို့ပေါ်လာတဲ့တရားဖြင့်သင်္ခါရတရားပြည့်စင်လို့ပေါ်လာတဲ့တရားသင်္ခါရတရားဒီတရားကမပြုတ်ပြင်းမနေပြန်ဒါပေါ်ပုံပေါ်စဉ်းစားကြည့်ပါဒီကလေးကငိုဆွေငိုတာပါပဲဒီမေဟာဒီကလေးကပြုံးလိုက်ဆိုင်ပြုံးပါဒါဖြင့်ဒီအာယုံကပြုတ်ပြင်းနေတယ်ဆိုတာမပေါ်ကြဘူးလားဒါရန်တို့သင်္ခါရတရားမပေါ်ပါဘူးဘာပေါ်ကြဘာတရားခေါ်ရသင်္ခါရတရားဟာဒါဖြင့်သူ့သင်္ခါရတရားပါလားလို့သင်္ခါရတရားလို့ပဲတွေးလိုက်သင်္ခါရတရားလို့တွေးလိုက်တော့သူဒီလောဘကောဟုတ်ပြီဟုတ်ပါဘူးဒေါသကောဟုတ်ပါဘူးအဲမောဟတရားကောဟုတ်ပါဘူးဟုတ်ပါဘူးသင်္ခါရတရားလေးပဲလို့ကတွေးလိုက်ပါမှန်ပါဘူးသင်္ခါရတရားပရိစ္ဆေသမုပ္ပန္နတရားသဘောကျဒါဖြင့်သင်္ခါရတရားမှန်းသိပြီပရိစ္ဆေသမုပ္ပန္နတရားပဲသိသွားပြီဆိုလို့ရှိရင်ဖြင့်တဲ့ဒါကိုခင်ဗျားတို့ကသင်္ခါရတရားပရိစ္ဆေသမုပ္ပန္နတရားလို့ခင်ဗျားတို့ကကျွေးလုံးလေးနောက်ကနေပြီးကျွေးလုံးလာဆိုပေါ်တိုင်းပေါ်တိုင်းကျွေးလုံးထုတ်မှန်ပါဘူးသဘောကျလားပေါ်လိုက်ပေါ်လိုက်ကျွေးလုံးထုတ်လိုက်တဲ့အခါကျတော့သင်္ခါရတရားပရိစ္ဆေသမုပ္ပန္နတရားဆိုတဲ့ချင်းသင်္ခါရတရားဖြင့်ပြည့်တယ်မှန်ပါမလားဘူးလားမှန်ပါပရိစ္ဆေသမုပ္ပန္နတရားဖြင့်ချုပ်ကျယ်မှန်ပါမလားဘူးလားသင်္ခါရတရားဖြင့်ပြည့်တယ်ပရိစ္ဆေသမုပ္ပန္နတရားဖြင့်ချုပ်ကျယ်ချုပ်တယ်ဆိုတော့ပရိစ္ဆေသမုပ္ပန္နတရားဆိုတာကတော့ပြည့်ပြီချုပ်ရပါဘူးမှန်ပါချုပ်ရပါဘူးလားအဲ့ဒီကတော့ဒီတရားလေးကိုဓမ္မတို့ခင်ဗျားတို့နားလည်တဲ့ညာနဲ့ပြောမယ်ဆိုလို့ရှိရင်ဖြင့်ဒီတရားကိုခင်ဗျားတို့ကလောဘလိုလည်းမယူနဲ့ဒေါသလိုလည်းမယူနဲ့သင်္ခါရတရားဖြစ်ဖြစ်ကလေးပဲသာလုပ်လိုက်မှန်ပါရှင်းမလားရှင်းပါဒီတရားလေးလိုချင်တာလေးလည်းဖြစ်ဖြစ်ရှိတယ်မှန်ပါမလိုချင်တာလေးလည်းဖြစ်ဖြစ်
ဘာကြ။ဘလို့ခုတန်တော့ဗျာ။ဘောပါဗျာ။တရားမဆုံးတော့ကြောင်းလို့ဒီနေ့တော့နော်။